ရဲဘော်တွေကိုကျွန်တော်ဒီနေရာကနေအကြံတစ်ခုပေးပါမယ်။ဖက်စစ်တပ်ကိုတိုက်ခိုက်ချေမုန်းပြီးသွားခဲ့ရင်တိတ်ဆုံးသွားတဲ့အလောင်းနဲ့ဧရိယာကတ်တယ်။သူတို့ရဲ့စစ်သားမပုံတွေကတ်ပဲပြောပြောလဲထောက်ထားပါဘူး။တခုတရားဝင်ထောက်တာတခုခုရအောင်ယူပါ။ယူပြီးတော့ဓာတ်ပုံရပြီး Facebook ပေါ်တင်ပါ။ဒါမှမဟုတ်ကျွန်တော်စီပို့ပါ။Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ညအတွက်ကျွန်တော်သတင်းတွေကတော့ဒီလူမျက်ကျော်တင်ဆက်ထားတယ်ဗျာနော်ဖုန်းထဲမှာ VPN တွေကိုတွေ့တယ်ဆိုရင်ဗျာနော် VPN software တွေတွေ့တယ်ဆိုရင်ထောင်တစ်နှစ်ကနေ3နှစ်အထိချမယ်ဆိုတဲ့သတင်းရယ်ဗျာနော်သူတခြားဖုန်းနဲ့ပတ်သက်ပြီးတင်ဆက်ထားတဲ့သတင်းတွေကြည့်အောင်ဖြစ်ပါတယ်နော်ဒါအပြင်အခုပထမအဆုံးကျွန်တော်တို့သွားပြီးမှဒီ UNG ဝန်ကြီးဒေါ်စင်မာအောင် Australia မှာရှိတဲ့ပြည်သူလူထုနဲ့တွေ့ဆုံတဲ့ video file လို့တခြားတော့အရင်ကြည့်လိုက်အောင်နော်ဟုတ်ကဲ့ပါ NUG မျိုးသားညီညွတ်ရေးဆွေးနွေးရနိုင်ငံရေးဝန်ကြီးတော်ဆင်မာအောင်ရဲ့လူမှုတွေ့ဆုံပွဲကိုဩစတြေးလျနိုင်ငံ Brisbane မြို့ Grace Hawk ခန်းမမှာဂျွန်လ10ရက်ညနေပိုင်းပြုလုပ်သွားခဲ့ကြတာပါအဲ့တော့ ASEAN ဖွဲ့ရဲ့တမိုင်းမှာတော့မြန်မာအရေးနဲ့ပတ်သက်လို့ရှိရင်အဲဒါအဲ့တုန်းကလည်းဒါထူးခြားတဲ့အဲဆုံးဖြတ်ချက်လို့ပြောလို့ရပါတယ်အတော့မှတ်မိကြလိမ့်မယ်ထင်တယ်စီးပွားရေးချုပ်တွေကလည်းပဲအဲပေါ့နော်ဒီဒီမိုကရေစီဒီဒီမိုကရေစီနိုင်ငံတွေကစေဦးစီးချုပ်များအဖွဲ့တွေကလည်းပဲဝိုင်းဝန်းပြီးတော့အဲဒီတကယ် professional စစ်တပ်ဆိုတာမလုပ်အောင်ဆိုတာသူတို့ရှုံချတယ်ခန့်ကွက်တဲ့ကြီးညာချက်တွေထုတ်ပြန်ခဲ့ကြတာဆိုတော့အဲ့ဒီတော့ကကျမတို့တန်တမန်ရေးလှုပ်ရှားမှုတန်တမန်ရေး PR လိုင်းတွေလူလူလှုပ်ရှားမှုတွေတော့လူလူလှုပ်ရှားမှုဆိုတာပြည်တွင်းလည်းမဟုတ်ပဲနဲ့လုံးစံတိုင်းဒီပြည်ပကနိုင်ငံကြီးကြီးမြို့တော်တည်တည်မှလည်းပဲပေါ့နော်ပြည်ပမြန်မာနိုင်ငံသားတွေကဒီစန့်ကျင်တဲ့လှုပ်ရှားမှုတွေစခဲ့တယ်လားဟို CRPH ဖွဲ့လိုက်တော့မှလည်းစီယာဘေ့ကိုထောက်ခံတယ်ဆိုတဲ့တုံ့ပြန်မှုတွေပေါ့နော်ဒီလင်းမှာဟောပြပေါ့မှာတော့စခဲ့တယ်အဲ့တော့ဒီစီယာဘေ့ support group တွေဆိုတော့အဲ့ဒီထဲကကျမတို့ဟိုစတင်ခဲ့ကြတာဖြစ်တယ်ပေါ့နော်နှွေဦးဒေါ်လာရင်းနဲ့အိန္ဒိယနိုင်ငံတွေရဲ့တုံ့ပြန်မှုအခြေအနေတွေပါဝင်3နှစ်ကြာကြာအိန္ဒိယအစိုးရရဲ့လှုပ်ရှားကြိုးပမ်းခဲ့ရမှုတွေကြုံတွေ့နေရတဲ့စိန်ခေါ်မှုတွေကိုဆွေးနွေးသွားခဲ့ကြပါတယ်ကဲဒါတော့ NG ဝင်းကြီးဒေါ်စင်မာအောင်နဲ့ပြည်သူလူထုတွေ့ဆုံတဲ့ဗီဒီယိုဖိုင်ဖြစ်ပါရနော်ကျွန်တော်နောက်ထပ်ကိုလူမျက်ကြော်တင်ဆက်ထားတဲ့ဒီ VPN software ကိုဖုန်းထဲမှာတွေ့ရင်ထောင်းတစ်နှစ်ကနေ3နှစ်တိချလို့ရတယ်ဆိုသတင်းလေးနဲ့ချတင်ဆက်ထားတဲ့သတင်းလေးကိုတွားပြီးမှ reaction လုပ်ကြည့်လာနော်ဒီလိုပြောရင်လည်း passive တက်ခါတိုင်းပြည်လုံးအမောင်ချမဲ့လုံရက်ကိုနောက်အဆင့်တက်လုံဆောင်လာပြီဆိုတော့ကြောင်းလူလူကိုအင်းကြည့်ရပြီ passive အချောက်တက်ဟာပန်းပန်လည်းကြောင် passive အချောက်တက်တယ်နော်လက်တုံးကြောင့်တော့လေကြောင့်တာမုံတီးလေကြောင့်အကြောင့်တရားတွေကြီးစိုးနေတဲ့ဖက်စစ်တပ်ဟာဒီတစ်ခါထပ်ပြီး Facebook ဆိုတဲ့ social သာမန်တစ်ခုကိုကြောက်လုံးလို့ပိတ်ဆောက်နေမှာပိတ်ဆောက်ဟုတ်တယ်နော်ဒါသူတို့ရဲ့အကြောင့်တရားကြောင့်လောက်တာနော် Facebook ကိုသူတော့ပိတ်လို့မရတဲ့ခါကျတော့ Facebook တုံးလို့မရအောင်လမ်းပေါင်းတော်နေလုတ်တဲ့အဲမှာပါ VPN ဆိုတဲ့ software ကိုပိတ်ချလိုက်ပြီး Facebook တုံးလို့မရအောင်ဆောက်ရမှာအဲ့တော့27ရာစုကဘာကြီးက ID နီးပညာ AI နီးပညာနဲ့လေပတ်နေတာကိုမသိတဲ့နောက်လာဘိန်းတော့မင်းအောင်လိုက်ဟာဗီဒီယိုတွေကိုပိတ်ချလိုက်ပွားလို့အမိတ်ပေးပြီးတကာကနောက်နေ့မှလည်းပြည်သူလူထုက Facebook ကြီးဆက်သုံးနေတော့မယ်ဆိုတဲ့အခါကြတော့အခုဖုန်းထဲမှာ VPN ရှိရင်ထောင်တနည်းကနေ3နှစ်တိချမယ်ဆိုတဲ့ဘာမှဆိုင်တော့တဲ့တို့ရဲ့ပုံပုံရလေပြတ်ထမ်းဖို့ပြင်ဆင်နေပါအဲ့တော့ VPN ဆိုတာပိတ်လို့ရအောင်ထုံးကြမရှိပါဘူးကွာ VPN အများကြီးပဲဟုတ်တယ်သူဘီမို့ဦးချနေတဲ့တရုတ်နိုင်ငံတော်ပိတ်ချလို့ဘီရလို့ Facebook တုံးနေတယ်လို့လက်ရှိချိန်ရှိအဲ့တော့မြန်မာပြည်ကိုမှောင်တိကြောက်တရင်အပေါင်းချဖို့စူးစမ်းနေတဲ့ဖက်စစ်တက်လို့ရဟာအယူချိမှန်းလို့ရလို့ကျွန်တော်ဒီနေရာကနေတက်တက်ပြောပြစီပြည်သူလူကြီးခင်ဗျာဘာမှစိတ်မပူပါဒီဘက်ခင်မှာ Facebook တုံးလို့မရရင် Telegram ရှိတယ် Instagram ရှိတယ် YouTube ရှိတယ် Signal ရှိတယ်အစရှိတယ် Communication Social Network Media တွေအများပြားရှိပါဟုတ်တယ်တော်လိုင်းမျက်နှာစာဟာတနေရာမှာမဟုတ်တနေရာမှာကျွန်တော်တို့ရှိနေကြတယ်ဟုတ်ပါပြီနော်အဲ့တော့ဒါပေမဲ့ Facebook ဆိုတာကကြတော့ဗမာပြည်ရဲ့လူကြီးတွေတုံးပုံနှစ်ပုံမိပါအတုံးပြုတ်တယ်social seminar ကြီးဖြစ်တဲ့အခါကျတော့ဗမာပြည်လူမှုစီးပွားအခြေအနေတွေအင်မတန်ကြီးကြပ်သွားစရာရှိပါတယ် TikTok Facebook Instagram အပေါ်ဝင်ပေါ့နော်မြောင်များလာစွာသောဒီ social seminar တစ်ခါ
အဆက်အလီဆိုရင်အရောင်းလုံးငန်းတွေကနေရရှိတဲ့ဝင်ငွေဟာလေပတ်နေတဲ့ဝင်ငွေဟာမမဝီတန်းပေါင်း2000ကျော်3000မိဘလောက်ရှိတယ်လို့စက်တမ်းများရသိရတယ်နော်တကယ်လို့သာဒီ social tax ဆိုတဲ့အခွန်ငွေနော်အစိုးရပြည်ကပြည်ပြည်ကြီးလုံးလိုက်တန်းပေါင်း2000 250လောက်အခွန်ငွေရရှိနိုင်တယ်လို့စစ်တမ်းတစ်ခုကပြောတာပဲဘယ်စစ်တမ်းလဲဆိုတော့ကျွန်တော်ပြောပြဘာရှိမှာဆိုအဲ့တော့ဖက်စစ်တမ်းနေနေတော့နလဘိုင်းတို့အသိဉာဏ်လောင်းတဲ့စစ်နိုင်ရေးသာအဓိကထားပြီးတော့တမ်းကြီးရဲ့လက်ပတ်နေတဲ့စီးပွားရေးတမ်းကြီးရဲ့လက်ပတ်နေတဲ့စီးပွားရေးပုံစင်းလုံးအစရှိတဲ့ဟာတွေကိုတနက်နဲ့အာနာနဲ့ခိန်ချုပ်လို့ရမယ်လို့ထင်ကြောင်ထင်ပါဖြစ်နေရှောက်စိတ်လို့ပါနဲ့ကြာဆုံးတန်ပြီးတော့လူရဲ့ဆုံးဖြတ်ချက်တွေကအမြဲတမ်းအမှားတွေဖြစ်တယ်ကြောက်ကြောက်နဲ့ဆုံးဖြတ်လာဆိုတော့ဘာဖြစ်တယ်မရောက်နိုင်တာဒီကနေ့ဆိုရင်ဆုံးဖြတ်ချက်အမှားတုံးခုကိုကျွန်တော်တွေ့ရတယ်ပထမတစ်ခုကတော့ Facebook တုံးတော့ကိုပိတ်ဆို့မယ်ကိစ္စဒုတိယတစ်ခုကတော့ VPN တွေပိတ်ချတယ်ကိုကိစ္စတတိယတစ်ခုကတော့မယ်ပြေနဲ့ကိုဖုန်းစစ်စင်မဲ့လူစစ်ကြောင်းတွေပြင်းတဲ့ကိစ္စဒီဆုံးဖြတ်ချက်တုံးခုအမှားပါ2024ခုနှစ်အတွင်းမှာဝေဥတော်ရင်းနဲ့ဒီလူလူမြောက်ရေးအတွက်တိတာထင်ရှားတဲ့ရလက်ကြီးတွေဖြစ်လာစေနိုင်မဲ့အထောက်ပံ့ကြီးတွေဖြစ်လာပါလိမ့်။ကဲ၊ကောင်းပတ်အကောင်းပတ်တော့ရောက်လာမှာနော်။ကျွန်တော်ပြောတာမယုံရင်စောက်ချင်။နော်။နောက်ခုကကျွန်တော်ဒီနေ့ဗီဒီယိုဖိုင်လေးတစ်ခုတွေ့လိုက်ရတယ်။တသားသေးတပိတ်သားကိုတောင်းတုံးတော့ဝတားသေးတပိတ်သားကိုတောင်းတုံးတော့ရောင်းချကြရန်ဆိုပြီးတော့တို့စီဗီလေးရောက်တော့ဟုတ်တယ်။အဲ့ဒီဗီဒီယိုကလစ်ကိုကျွန်တော်ကိုပဲအဲ့ဒီ review channel မှာဒီမှာဖြစ်ပါတယ်ဆိုတော့စီးပွားရေးစနစ်ကမ္ဘာလုံးဆိုင်ရာစီးပွားရေးစနစ်တိုင်းကနေတိုင်းကကုလဆက်ဆက်နေတဲ့စီးပွားရေးစနစ်ကို loss speaker နဲ့អော်ပြီးတော့ဈေးနှုန်းတက်မှတ်လို့ရသလားလို့မေးကြည့်စရာနော်မရောက်ရင် passive debt ရဲ့စီမံခန့်ခွဲနေတော့နှစ်လပိုင်းလုံးများကိုဒီနေရာကနေမေးလိုက်ချင်ပါသေးတယ်ကဲပြည်သူလူထုကလည်းဘပေါင်းဆောင်ကဖိနေမိုးချက်နေရတဲ့ဈာထဲမှာလည်းတော်လိုင်းကြီးကိုအဆက်မပြတ်ဟုတ်ကဲ့ကိုကြီးနေတော့ဆိုလာတယ်ကျွန်တော်တွေ့ရအဲ့တော့ဒီနေ့လဘိန်းလုံးတိုက်နေတိုက်ပြတ်ပြည့်ပြတ်တိုက်ဘူးကျွန်တော်တို့ချင်းမူရေးအမိဖြတ်ရေးဒါတွေကတော့ခဏခဏပြောနေလို့ကျွန်တော်တို့မပြောတော့ဘူးဒါတော့ကျွန်တော်နောက်ရက်ဒီမှာဆိုရင်မင်းရဲ့ Facebook ကိုပိတ်ချင်တယ်မလားပိတ်လိုက် VPN ပိတ်လိုက်ဒါပေမဲ့ VPN ဆိုတာပိတ်လို့ရရုံပုံစံမရှိဘူးအဲ့ဒါကြောင့်လို့ဖတ်စစ်တာဟာ VPN တုံးရင် VPN ဖုန်းထဲမှာတွေ့ရင်တော့တမိတ်ကနေတုံးနေတိချမယ်ဆိုရင်ဆက်သွယ်ရေးဥပဒေဆိုတော့မတရားဥပဒေကိုပြခန်းဖို့မကြင်ထွက်လာလို့ရှိပါပေါ်ဒီပေါ်ပြတော့တွန့်လို့မရဘူးယုံကြည်ရှိတာမရှိတာအသိပဲရှိတာမရှိတာပြီးလို့လူကခက်ခဲတာပင်ပန်းတာဆင်းရတာဘာတစ်ခုမှတော့ကြည့်မှာမဟုတ်ဘူးဟုတ်တယ်မင်းရောက်လိုက်တော့သူ့မိသားစုအာနာတည်ငြိမ်ရေးအတွက်စစ်တပ်ကိုကျွန်တပေါက်ကိုအတုံးချမယ်လူလူကိုဒုက္ခပေါင်းစုံပေးမယ်တိုင်းပြည်ကိုနှစ်နှစ်မတူနိုင်အောင်လုပ်ကျွန်တော်ပြောရမှာတော့ဒီနေ့ဒီအချိန်ထိမင်းအောင်လိုင်းရဲ့လုပ်ရက်တွေဟာတိုင်းပြည်နှစ်လံတူစစ်တပ်ကိုကျွန်တော်တို့ပဲဆက်ဆံခိုင်းစေအသက်ဘဝသူ့မိသားစုအတွက်ခိုင်းစေနော်ညင်းပြအောင်တော့ညင်းနေလည်းမရှိနဲ့တက်လာခဲ့လို့ရပါအဲ့တော့ Facebook မတော့ရင်အရင်ဆုံးကြည့်ကြမှာက online business ဖြစ်ပါသိကြတာပေါ့နော် online business ဆိုတာက positive မတွန့်နေတော့ကျွန်တော်ခုနကပြောပြတယ်။ဘာမှမတန်းမောင်းထောင်နဲ့ချီပြီးတော့လည်းပတ်နေတဲ့ငွေကြေးပမာဏရှိတယ်။ online business တွေထိလာရင်ဆက်လုပ်ငန်းတွေထိလာရင်တိုင်းပြည်စီးပွားရေးကတိတက်ထိုးကြလာဖို့ရှိပါတယ်။ဆိုတော့ချုပ်ပြောရရင်မဟာလာတိုင်းပြည်ဖြစ်နေတယ်။သိကြတာပေါ့တိုင်းပြည်ဖြစ်နေတယ်။အဲ့တော့တိုင်းပြည်ဖြစ်နေတဲ့မဟာလာကိုကျွန်တော်တို့ကမြန်မာပြည်ရဲ့ထွက်ပြန်လမ်းဟာစစ်တပ်ကိုမြန်မာပြည်ကအပြီးပိုင်းဖက်ဆစ်အာဏာရှင်စနစ်ကိုမြန်မာပြည်ကအပြီးတိုင်းအဆုံးသတ်ပေးပဲဖြစ်လာဆိုတော့လက်ရှိတိုင်းပြည်တဝမ်းရဲ့တော်လှန်ရေးခြေရီကိုကျွန်တော်တို့တုံ့တက်ကြရင်လည်းအားလို့အားမရမကျင်တဲ့ဖွဲ့ရအရေးချင်းနေတာတွေစီမံခံမှုအားနေတာတွေရှိနေပြီမယ်လေတော်ရင်အညွန်ရရ2024တခုနှစ်ခုနှစ်တနှစ်တဲ့ခု6လတက်တဲ့အတွင်းမှာ2024ခုနှစ်6လပိုင်းမှာညမတော်တိုင်းတစ်လျှောက်ဘယ်တော့မှအောင်မြင်မှုမရဘူးတဲ့အခြေအနေမျိုးတွေရရှိဟုတ်တယ်
လူတော်လိုင်းရတော့အမင်းနေပြီနော်ပြီးငယ်ခုနှစ်ခုမှာခုနှစ်ခုတော့မိပါစစ်ပွဲရှိဟုတ်တယ်တော်လိုင်း90ရှိတိုင်းခုနှစ်တိုင်းမှာမြို့ပြောင်နေရှိတယ်ရန်ကုန်မန္တလေးတောက်ကလွဲရင်ကျန်တဲ့နေရာတွေမှာစစ်ပွဲတွေရှိတယ်မြို့ပြောင်တွေမှာလည်းတိုက်ခိုက်မှုရှိကြောက်ကြတာခိုင်းရှိဆိုတော့တိုင်းသားတိုင်းအီအောင်တွေကိုပြည်ရမှာပါဝင်တိုင်းအင်အားစုတွေကတော့ရွေးချယ်လမ်းကအခုပဲရှိရတဲ့ရွေးချယ်ပြီးတော့ဒီအောင်ဝေးရောက်ဆက်လက်ချီတက်နေမျိုးတို့ပိတ်ဆို့နေတဲ့ဂျာကအပြည်သူလူထုဟာလည်းဒီကနေ့အထိကြက်ကြက်ရက်တယ်တော့ဒီအောင်ဝေးမှမစုခုနိုင်ကဘာမှာဘယ်တော်လန်ရေးမှအောင်ဝေးမစုခုနိုင်ဘူးလို့ကျွန်တော်ဒီကြည့်ကြပြောလိုက်ပါအဲ့တော့တိုင်းရကမ္ဘာကြီးက AI ကိုလက်ပေါ်တင်ပြီးလိုသလိုတုံးနေတဲ့အချိန်မှာ VPN တွေပိတ်ချပြီးတော့တိုင်းပြည်ကိုတက်ပြီးမင်းအောင်တိုင်းအုပ်စုဒုက္ခပေးပါဘူး။တောက်ခွင့်ပို့နေတာနော်တိုင်းပြည်ကိုလေဂျမ်းနဲ့ VPN တွေတုံးရင်ထောင်းတနည်းကလည်းတုံးနေပြီးကြာမယ်လို့ဘာလို့အုပ်စုကကျင်ညာဖို့ပြင်ဆင်နေပေးမလဲ။သူတောင်းအောင်ပြေဆုံးကမြင့်မို့ဘူး VPN ဆိုထုတ်ပြီးတလားဘူးဘလောက်ဆိုပြီးရောင်းစားအောင်မတဲ့ဗျာ။ကဲနော်လို့အသက်အာမခံနေလို့စစ်သားတွေအသက်အာမခံနေလောက်ကားပြီးတော့ဘော်ဒီမပြနိုင်ရင်အသက်အာမခံကြီးထုတ်မပေးပင်စင်ထုတ်မပေးနဲ့စစ်သားအချင်းချင်းအောင်ခေါင်းပုံဖြတ်နေတဲ့မင်းအောင်ပိုင်မိသားစုကိုဖက်စစ်တက်ကိုဖက်စစ်တက်မင်းအောင်ပိုင်မိသားစုကိုစစ်တယ်ကစစ်တီတော်တွေကအရောက်ရှိရတဲ့အချက်စစ်တီတွေကတော်တော်ကြံ့နေကြတာလို့ကျွန်တော်မေးချင်တယ်ဒီတော့မတရားလုပ်နေတာဘူကြီးတယောက်ဆိုတင်သွားတယ်အလောင်းမပြနိုင်လို့ပြင်ဆင်မပေးဘူးတက်ပြေးပြင်ဆင်မပေးရလို့ကလန်ကျူလေးတို့အတအားမလည်းတို့ဘာမှမရဘူးအဲ့တော့ဒီနေရာကနေကျွန်တော်တိုင်းလာရောက်တက်နေကောတိုင်းတက်ခွဲဝင်နေတဲ့ရဲဘော်တွေကိုကျွန်တော်ဒီနေရာကနေအကြံတစ်ခုပေးပါမယ်ဖက်စစ်တပ်ကိုတိုက်ခိုက်ချိန်မုံပြီးသွားခဲ့ရင်တိတ်ဆုံးသွားတဲ့အလောင်းရဲ့အိန္ဒိယကတ်တယ်သူတို့ရဲ့စစ်သားမပုံတွေကတ်ပဲပြောပြောလဲထောက်ထားပါတခုခုတရားဝင်ထောက်တာတခုခုရအောင်ယူပါကျွန်မတို့ဘက်ပုံရိုက်ပြီး Facebook ပေါ်တင်ပါဒါမှမဟုတ်ကျွန်တော်စီပို့ပါတက်တွင်းမှာဟောတက်တွင်းကချန်ခဲ့လူတွေကုညီမှာတင်တင်သွားပါဆိုတဲ့ကြောင့်ကျွန်တော်ပြန်စီပြီးมาရမယ်ဒါမှအစ်စစ်သားမိသားစုတွေကတပ်ပြေပင်စင်လို့အသက်အာမခံကြီးလို့ရမှာโอเคเนาะနောက်မဟုတ်ဆိုရင်အခုရဲဘော်ရဲမဲ့အချင်းတိတ်တာတော့အပြီးမပေးဘူးခစ်ခစ်ကတင်လို့လိုက်ဆုံးတော့မှတိတာအသက်အာမခံကြီးမရပင်စင်မရတိတာတော့ခေါင်းကိုဖြတ်နေတဲ့မင်းအောင်လိုက်မိသားစုကိုခမည်းတော်တက်နဲ့ပြောင်းပလဲရင်ဒီဘဝကျွန့်ထက်ဆိုးတဲ့တပေါက်ဘဝကိုရောက်မယ်လို့မင်းအောင်လိုက်လောက်မှမူထမ်းနေတဲ့အရာရှိအရာကအချက်စစ်တီတွေကိုကျွန်တော်ဒီညာကနေခဲ့ပြောရင်ဒီလိုဒီလောက်ပါပဲအောင်ကျေးဇူးတင်ပါကဲဒါတော့ဆရာလူမြတ်ကျော်ရဲ့ဗီဒီယိုဖိုင်ဖြစ်ပါရနော်ပြောသွားတယ်ရန်ကောင်းပါရနော်ဟုတ်ကဲ့ဒီညာသတင်းကဒီလောက်ပါပဲနော်အဆအဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ